มิงลาวาดิเนวิดีโอมาบ่จนรถมีปออุเดมามีนะลงลีเนเป็ดตนาเนาะจนรถปลากองทุกไล่ดาเนดิโลมีนะคู่ลีเนเดเป็ดตนากาบาโลผิดดาเลบโลผิดชิยามะเลเนาะนารุคู่กาจนรถมีปออุเยดิบอดี้โกไกไล่ดาเนตะไล่เดเป็ดตนากาบาจอมผิดดาเลซอเนปะตะบิมาดิวิดีโอมาเปียวเปียชิมจาบ่มาผิดบาเดจนรถจนรถบงโจเป็ดโล มีนะลงลีนาโรโกกาติบีบงโจ้สุราปาโจ้เลยสุราโกโกกาไม่ตีโลษิเนจนรุอภิชาไม่อยากหูเนาะจนรุบงโจ้เป็ดเลยสุราอะคูจนรุอะรอดิโลเผ็ดปะดาราบ่ดิโลเป่นเนจิมาเป่นเนแมดิอะทีมาจ้ามาซุยบีมาจนรุอะทีมาคนะชินเนเป็ดตัวดาမျိုးเลยผิดနိုင်ดาเวเนาะสุราโกกา ဒီโจกาบงโจเลยสุราก็รอโกกาติบุตรด้วยหลัวเดสุราปรมาสุวายเรนตาแกรมจิเมย์ဆိုလို့ရှင်ဒီတရားနေပြီးมาတရက်တစားကားဖြစ်ခံပြီးมาควายစီကိုตွားတယ်เนาะနောက်တစားကားတာမိုစတက်စီကိုဝင်တယ်တာမိုစတက်အထွက်ကနေควายနောက်တစားစီကိုပြန်ตွားတယ်เนาะဒီထဲမှာဒီโจกาကျွန်တော်တို့ချက်မြင်เนาะ ဒီအိုးထဲမှာကျွန်တော်တို့ချက်မြင်နွေမီဆိုပြီးမှရှိမယ်เนาะဒီဘက်မှာချက်မြင်ဒီဘက်မှာနွေမီရှိမယ်ဒီဘက်ကချက်မြင်ရဲ့အကျိုးတစားကဒီဘက်ကွိုင်းစီကိုဝင်လာတယ်เนาะဒီဘက်ကျွန်တော်တို့နွေမီရှိမယ်နွေမီရဲ့အကျိုးကကျွန်တော်တို့တာမိုစတက်စီကိုဝင်လာတယ်เนาะဒီတာမိုဒီကျွန်တော်တို့ချက်မြင်နဲ့နွေမီရဲ့နှစ်ခုကိုပေါင်းပြီးမှကျွန်တော်တို့ကနက်ရှင်ယူထားတာကိုပုံကျိုးလို့ခေါ်တယ်เนาะ ဆိုတော့ဒီကောင်ကပုံကျိုးဒီပုံကျိုးပြတ်လို့ရှိရင်ခုနကကျွန်တော်တို့မင်းနှလုံးလေးနဲ့ပြဿနာကဖြစ်တယ်ဆိုတော့ကျွန်တော်တို့ပုံကျိုးကိုတတ်လိုက်မယ်ပုံကျိုးကိုတတ်ပြီးမှကျွန်တော်တို့မင်းနှလုံးလေးလေးလာဆိုတော့ကျွန်တော်စမ်းတတ်မယ်စမ်းတတ်မယ်ဆိုတော့ကျွန်တော်တို့ပါဝါထိတ်လိုက်မယ်ပါဝါထိတော့အခုအချိန်နေမျိုးပါဆိုရင်ကျွန်တော်တို့နှစ်ခုစလုံးမီးလင်းနေတယ်နှစ်ခုစလုံးမီးလင်းတော့ကျွန
bojo pia de pia tana gura ti bi zura chana ro na ruku pia de ti chana ro pa ho ye bodi ma ta lai de pia tana no ti pia tana ka pa lo pia de le zura chana ro adi ka di chak kwan chan pia ta no chak kwan ga di adi ma cha ma chana ro pao ni ra miyo zun yin ta lai de pia tana pia de zura chana ro chak kwan pao ma pao zura go bilo ni ne ti shi na mele zura chana ro tain da po ya bra mi ta ruku ro lo le me ကျွန်တော်တို့ဒီကြည့်တဲ့မာတီမီတာနဲ့ဆက်လက်ကြမယ်เนาะဒီကြည့်တဲ့မာတီမီတာရဲ့ကွန်တီနျူတီလို့ခေါ်တဲ့ဒီအတာမီစကေးထဲမှာထားလိုက်မယ်เนาะအတာမီစကေးထဲမှာထားပြီးမှကျွန်တော်တို့ဒီကကဘတ်တန်နှစ်ခုကိုတည်ကြည့်လိုက်မယ်တော့ကျွန်တော်တို့ဒီထဲနှစ်ဆောင်ကိုတည်ကြည့်လိုက်မယ်ဒီတော့အတာမီတွေဒါဟောအတာမီစကေးလို့ခေါ်တယ်เนาะဆိုတော့ကျွန်တော်တို့ဘာလို့ဆိုဒီဘက်ကကွိုင်းငုံငုံကိုအရင်
squine body machila. No, Tilo Chichila Jimatun Ro, Akuno, Mama Tamalabu, so not in a rope by my pavu. No, the Gelo to Ro, Kunaga, Tilo Tablo, Atami Lari solution, or Jama Quine Pavni Lopita. No, so not the next video by Rotun Ro, mean alone in the Pietanade. Tell me that I'm not a movie, so I will be a shimbiara, but I don't want to do the matter.